ဘရဲ့နာမည်ကတော့ဦးကျော်ဝင်းလို့ခေါ်ပါတယ်။နေရက်ကတော့မင်းတို့တော်မှာနေပါတယ်။သက်ကတော့သက်90ပဲခင်ဗျ။အဲကျွန်တော်ကစပင်းညက်တယ်။စပင်းညက်တာကနေပြီးတော့ဒီဖနက်လုပ်ငန်းကိုသူများတွေအများကိုယ့်ရဲ့မိဘများလောက်တော့ခါကျကိုကဝင်ပြီးလောက်တယ်35နှစ်လောက်တော့ရှိပေါ့။အရင်တော့ကျွန်တော်ခုံရိုင်းမပို့တာမန်းလေးကိုပို့တာပေါ့။မန်းလေးကိုပို့တဲ့ခါကျမန်းလေးကအခက်ခဲလေးရှိတာတဲ့ကိုကကိုပဲအနုတက်တာအနုလုပ်ငန်းကိုတက်တာပေါ့။အဲ့ဒါကိုကတော့ခု90ဆိုတော့ဗျ35နှစ်ဆိုတော့35နှစ်လောက်ရှိပေါ့လက်ပံသားကိုလုပ်ပဲကျွန်တော်လက်ပံဒီလူကုတ်ခဲအဲ့ဒါလေးတွေလုပ်ခဲ့ထင်းထဲကနေလုပ်တာပေါ့ဗျာထင်းသုံးတဲ့ထဲအဲခုံမနာလုပ်ပုံကဆင်းနေရတော့ကျွန်တော်တစ်လုံးကိုပထမနံပါတ်1တစ်လုံးကိုဖြတ်ရတယ်ခင်ဗျာဖြတ်ပြီးတဲ့ခါကျခွဲတယ်နံပါတ်2ကခွဲတယ်နံပါတ်3ကျတော့ခဏလောင်းတယ်လောင်းတယ်ဆိုတော့အဲ့အသားအရင်ပုံချမ်းလုပ်လိုက်တာလောင်းပြီးရင်ပုံချပြီးရင်ဆောက်ပြားနဲ့ကျွန်တော်တို့လှည့်တယ်လဲလေဖနှက်ဖြစ်အောင်လှည့်တယ်လဲပြီလို့ရှိရင်ကျွန်တော်အဲ့ဒီကိုတခါဖနှက်ဖောက်တယ်ခင်ဗျအဲ့ဖနှက်ဖောက်တယ်ဖနှက်ကိုခေါင်ဘောက်ကတစ်ပေါက်နောက်ဘောက်ကနှစ်ပေါက်ကိုသူကနှမျိုးထားပြီးတော့ထားပြီးဖောက်ပါနောက်ခါကျအဲ့ဖောက်ပြီးတဲ့ကာပြီးတဲ့ခါကျတော့ကျွန်တော်တို့ချောတယ်ခင်ဗျအဲ့ချောတဲ့ခါကျတော့လည်းနည်းနည်းအဲ့ဒီမိုးတက်တာတွေပါကြီးကတ်ဆက်ကုန်ရှင်းပြီးတော့ချောတယ်လူအများသုံးရောပေါ့လေအချောပြီးပြီးတကားလာမှနောက်ပါနောက်ထပ်တက်ကျွန်တော်တို့ရယူတက်တယ်ပဲကိုရောက်ပါတယဒီလုပ်ငန်းကတော့နည်းနည်းအခက်အခဲရှိတော့တော်လေးပဲရှင်းသားအောင်လည်းလုပ်ရတယ်ပေါ့ဗျာကျွန်တော်လုပ်ငန်းကုန်ကျန်းစရာနည်းနည်းမြင်ရောင်းတဲ့စရာနည်းနည်းတဲ့ခါကျတော့အဲ့ဒါကိုအခက်အခဲကိုနည်းနည်းတော်ဖြည့်ရှင်းယူပါပဲခုတော့နည်းနည်းတကောင်းပိုင်းကပေါ့လေသင်္သမားလေးတွေကနည်းနည်းရှူလာတဲ့ခါကျအခက်အခဲအဆင်ပြေသွားပါခုတော့ကျွန်တော်နီးပညာတွေတအားတိုးတက်ပြီမဲ့အဲဒီဖနက်တို့ကျေပေါ်ဖနက်တို့တအား1900နဲ့ရောင်းပြီမဲ့ကျွန်တော်တို့ခုံမနက်ကတော့အဲခုနမျက်စိအေးတာတို့ကျမကြီးကောင်းတာတွေရောင်းမှတချို့ရစီးကြပါတယ်ခုတနေ့ကိုအရန်100လောက်ကတော့ကုန်ပါတယ်ကျွန်တော်အဲ100လောက်ကတော့ခုလုံနေရပါတယ်အဲ100လောက်ကိုမန္တလေးစကိုင်းအဲခုနရွှေဘူအဲ့လိုအဲ့ဒီနေရာကိုပို့ပါအော်ကျွန်တော်တော့တက်ခု90ပေါ့ဗျာ90ဆိုတော့ကျွန်တော်ကတော့နောက်ထပ်လုံနိုင်ရင်5နှစ်အာနာကို10နှစ်ပေါ့ဗျာအဲ့ဒါပဲလုံနိုင်မှာဒါသာသမီတွေမိတွေအဲ့ဒါတွေကိုပဲတွဲပြောင်းပြီးတော့ကျွန်တော်တာဝန်ပေးရမှာပေါ့ကျွန်တော်ကဒီလုံကောင်ချစ်တာဆိုတော့ကိုယ်လုံကောင်လေးရိုးရမှာပြက်ဆက်လက်ပြီးတော့ထိန်းသိမ်းရမှာပေါ့